ဝေဒီကာသနာတော် interface အကြောင်းကိုလေ့လာရအောင် interface ကဘယ်မှာရှိတယ်ဆိုတော့ home tab ထဲက solid editing panel ထဲမှာပါပါတယ်အဲ့ဒီမှာ interface ဆိုတာရှိတယ်နော်ဒီမှာ interface okay interface ကဘာကိုပြောရလဲဆိုတော့တို့ဒီအဲ 3D ပုံနေပေါ့နော် 3D ပုံနေတို့ဆွေးရင်းနဲ့အဲပစ္စည်းတစ်ခုနဲ့တစ်ခုဟာအဲဒီမှာဆိုရင်ဒါထိနေတယ်ပေါ့နော်တစ်ခုကတစ်ခုသွားပြီးတော့နှောက်ယှက်နေတယ်လို့ဖြစ်နေတယ်အဲအဲ့လိုအချင်းချင်းထိဆက်နေတဲ့အားတွေကိုကျွန်တော်တို့ကရှာကျင်တယ်ပေါ့နော်ရှာကျင်တယ်ရှာပြီးရင်ပြန်ပြီးတော့အဲ့တမှာကိုယ်စိတ်ကြိုက်ပြန်ပြင်မယ်ပေါ့အဲ့လိုမျိုးဒီယာယီကြည့်တဲ့ဟာပေါ့နော် check in လုပ်တဲ့ဟာပေါ့ check in လုပ်တဲ့ဟာမျိုးပဲဟိုကဲဒီတော့ကျွန်တော်တို့ interface ကိုရွေးကြည့်လိုက်မယ်နော် interface ကိုရွေးကြည့်လိုက်မယ်အဲယူလိုက်မယ်ရွေးပြီးရင်သူကအဲဒီ slab first object object တွေကိုလိုခိုင်းနေဘယ် object တွေစစ်မလဲပေါ့နော် carry object တွေစစ်မယ် carry object တွေစစ်မယ်ဒီ object တွေစစ်မယ်အဲဒီ object တွေစစ်မယ်အဲ size stitch နဲ့ object တွေကို select လုပ်ပေါ့နော်အဲ select လုပ် order တွေဒါတွေဒါတွေဒါဒါအဲ့လို select လုပ်ပြီးရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ enter ခောက်ပြရမယ်နော် enter ခောက်လိုက်ဟို enter ခောက်ပြီးရင်ဒီမှာအဲဒီ enter မခောက်ခင်မှာဒီမှာ setting တွေဘာတွေဝင်ကြည့်လို့ရတယ်ရယ်နော်ဒါလေအဲအခုတော့ကျွန်တော်တို့ check လုပ်လိုက်တော့မယ်နော် check လုပ်လိုက်တော့မယ်အော်ချက်လုပ်လိုက်ပြီဆိုရင်အဲဒီမှာပစ္စည်းတစ်ခုနဲ့တစ်ခုဟာခုနကလိုဒီမှာထက်နေတဲ့ဟာတွေတွေ့လာလိမ့်မယ်ပေါ့နော်အဲဒီမှာ nails အော် nails အဲဒီမှာရောင်အနေနဲ့ပြရတယ်ပေါ့နော်ဒါတွေဟာဒီပေါ်အားပိုက်ဟာအောက်ကတန်ရောင်အနေနဲ့တွားပြီးတော့ဝင်းနေတယ်အော်ဒီမှာဆိုရင်ပိုက်တစ်ခုဟာအဲဒီမှာဆက်နေတယ်ပေါ့နော် okay အဲ့တော့ဒီမှာအကြီးလက်ကြီးလို့လည်းရတယ်ဒီဘက်မှာဆိုတော့ 3D office ဆိုတော့ 3D office နဲ့ဒီမှာဩဒီမှာထိဆက်နေတဲ့နေရာတွေဒါဒီမှာမြင်နေရတယ်နော်ရတယ်ဒီဟာပြန်ထွက်ကျင်လဲဆိုရင်အနာခေါက်လိုက်မယ်အနာခေါက်လိုက်မယ်ဩ delete the file object created on close အဲ့ဒီလောက်ခဲ့တဲ့အားတွေကိုကျွန်တော်ဖြတ်မယ်ဆိုရင် close လုပ်လိုက်မယ်နော် close လုပ်လိုက်မယ် okay အဲ့တော့ခုနဒီမှာဒါတွေကနေရာရွှေ့ပေးရမယ်ဟာတယ်နော်ဒါတော့ဘာဝါလည်းမကြောက်ဘူးပေါ့နော်ဒီရင်တဖာရက်စ်ကိုတဖာရက်စ်ကိုနှိပ်လိုက်မယ်နှိပ်ပြီးဒီမှာ setting ကြည့်အောင်เนาะ setting setting ကိုနှိပ်လိုက်မယ်အော်ဒီမှာတဖာရက်စ်ကိုဟိုဘာနဲ့ခုနပြတဲ့ခါမှာ viewport ဘာနဲ့ပြရတော့ wireframe နဲ့ပြရတယ်เนาะဒီထဲမှာရွေးထားလို့ဒီမှာအဲတဖာရက်စ်ဖြစ်နေတဲ့ပစ္စည်းကိုဘာအရောင်နဲ့ပြရတော့အနီရောင်နဲ့ပြရတယ်ဒီလိုမျိုးတွေဒါကြိုက်တဲ့အရောင်ဒီမှာရွေးပစ်လို့ရတယ်เนาะโอเคနှိပ်လိုက်မယ်เนาะခရစ်စင်တို့ဒီမှာအဲဒီရဲ့ပစ္စည်းတွေကိုပြန်ရွှေ့ကြည့်အောင်เนาะပြန်ရွှေ့မယ်ဒီမှာကတ်နေတာလေဒီပိုင်းနဲ့ဒီဘက်ပိုင်းအဆက်ကကတ်နေတာအဲ့ဒါလေနေရာရွှေ့မယ်ဟုတ်ပြီအဲ့တော့နေရာရွှေ့မှာဆိုတော့ကျွန်တော်တို့က move to ပေါ့နော် m လို့ရိုက်ထည့်မယ်ပြီးရင် enter ခောက်မယ်အဲ့ဒါဒီ move for oh sorry အခြား command တွေဖြစ်နေတယ် okay အဲ့တော့ m လို့ရိုက်မယ် m move ပြီးရင်တို့လိုက်မယ်ပြီးရင်ဘယ်ဟာကိုရွှေ့မှာတော့ဒီဘက်ကိုရွှေ့မယ်ပြီး enter ခောက်ဟုတ်ပြီဒါမှ center point base pointbase point ကောက်မယ် base point ကောက် base point ကောက်ပြီးရင်ဒါပဲလေဘယ်ဘက်ကိုရွှေ့မှာတော့ဒီဘက်ကိုရွှေ့မှာဒီဘက်ကိုဘယ်လောက်ရွှေ့မှာတော့3ရွှေ့မယ်3လို့ရိုက်ပြီး under ခောက်ဟုတ်ပြီနော်အပေါ်လည်းရွှေ့အောင်ပါအဲ့တော့ under ခောက်လိုက် move to ကိုဝင်ပြီးသားပဲအဲ့ပြီးရင် select လုပ် under ခောက် base point သတ်မှတ်base point သတ်မှတ်ဟုတ်ပြီနော်ဒါကဘယ်ကိုရွှေ့မှာတော့အပေါ်ကိုရွှေ့မှာအပေါ်ဘယ်လောက်ရွှေ့မှာတော့1ရွှေ့လိုက်မယ်ပြီးရင် under ခောက်လိုက်မယ်ဟောအဲ့ဒါစဒီမှာအဲမြင်ခွင့်ရနေတိတိတားကြီးလွတ်သွားတယ်နော်တိတိတားကြီးလွတ်သွားပြီအပေါ်ရောအောက်ရောတိတိတားကြီးလွတ်သွားတယ်โอเคကဲဒီတော့ဒီတကား interface ရှိမရှိစစ်ကြည့်အောင်နော်အဲတော့ interface ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဒီပြားတွေအားလုံး select လုပ်လိုက်မယ် select လုပ်ပြီးဟုတ်ပြီနော်ပြီးရင်အနောက်ခောက်ကြည့်လိုက်အနောက်ခောက်တော့ဒီမှာ interface မှာဒီမှာ check လုပ်မယ်ဟုတ်ပြီနော်အစေးစကီ check ဆိုတာဖြစ်ပြီးသားပြီးအနောက်ခောက်လိုက်တော့ဟုတ်လားဆင်ဒီမှာ object do not interface တဲ့ပစ္စည်းတစ်ခုနဲ့တစ်ခုဟာ interface ဖြစ်တဲ့ဟာမရှိတော့ပါဘူးတဲ့ဟုတ်ပြီနော်အဲဒါကို 3D ပုံဆွဲပြီးရင်အဲ့လိုမျိုးတစ်ခုနဲ့တစ်ခုဟာရွေချက်မရှိဘဲနဲ့ထိမိနေတယ်ဝင်းနေတယ်ဟာတွေကိုတို့ကဒီ interface command ကိုအသုံးပြုပြီးတော့အလွယ်တကူဖြည့်ရှင်းလို့ရတယ်ဟုတ်ပြီနော်